အားလုံးပဲမင်္ဂလာပါကျွန်တော်က Kaiden ပါ Kaiden IELTS Idea Nations Channel နဲ့ကြိုဆိုပါရစေဒီနေ့တော့ကျွန်တော်အားလုံးကို share ပေးချင်တာကတော့အမြဲတမ်းခေါ်လာနေကြဖြစ်တဲ့ common topic တစ်ခုဖြစ်တယ်ပေါ့နော် IELTS မှာessay writing ပဲဖြစ်ဖြစ် speaking ပဲဖြစ်ဖြစ်အမြဲလာလေးရှိအဲ့ topic ကhousing ပေါ့နော် housing crisis in particular or housing crisis ကိုကျွန်တော်ဒီနေ့ share ပေးပါမယ်housing crisis ကတော့ဟုတ်တယ်မှာသူကအမြဲတမ်းမေးလေးရှိရတော့ what are the causes ဟုတ်တယ်မလားto the reasons behind this housing crisis မျိုးတွေ made that there being government တွေတော့မဟုတ် the solutions ပေါ့ဟုတ်တယ်နော် candidate ကို IELTS ကလည်းမြင်မိတယ် so that means ပြောပြလေး what are the possible solutions or steps that should be taken to address this housing crisis right အဲ့လိုမျိုးတွေလာတတ်တော့ကျွန်တော်တို့ကဘာဖြစ်လဲဆိုတော့ current event လေးရဲ့ idea လေးရှိတဲ့နော် general knowledge လေးရှိရင်အရန်ကို argue လုပ်လို့ကောင်းတယ်အရန်ရေးလို့ကောင်းတယ်စကားပြောရင်လည်းတော်တော်လက်နဲ့ဟုတ်တယ်ဟုတ်ကိုရဲ့ viewpoint 0 point by point ဟုတ်တယ်မလားကိုက present လုပ်ပြနိုင်နေဆိုရင်ဘယ်ဟာIELTS မှာ band score အများကြီးရမှာပေါ့အဲ့တော့ကျွန်တော်လည်းအတူလိုက်ပြီးတော့World Economic Forum က short report လေးကိုဖတ်ကြည့်မယ်ပြီးရင် YouTube လေးကြည့်မယ် idea လေးတွေနားထောင်မယ်ပြီးရင် maybe great vocabularies ပေါ့နော် topic of vocabularies တွေကျွန်တော်တို့လိုက်ပြီးတော့လေ့လာမယ်ပြီးရင်ကျွန်တော်သိချာရှင်းပြမှာပေါ့နော် alright so without further ado let's get to it and I'm sure you guys could learn something new and it would be quite beneficial for your IELTS preparation so let's get to it alright okayဒီကောင်ကလေကျွန်တော် link လေးကိုပေးထားမယ်ဟုတ်လားဘယ်ကနေကျွန်တော်တို့ယူလဲဆိုတာပေါ့နော်ဘယ်ကနေဖတ်လဲဆိုတော့ World Economic Forum ကနေဖတ်တာပေါ့ဒီမှာစကြည့်ရင်လေသူကလေဒီ housing crisis ကဘယ်လောက် impact ကြီးလဲဆိုတော့2025ပေါ့နော်နောက်လာမယ့်3နှစ်အတွင်းမှာလေအကောင်ကဘယ်သူ1.6 billion လူလောက်ကိုလုံးဝ impact ဖြစ်နိုင်နေတယ်ဆိုဒီမှာဆိုရင်တော့1 2 3 4 key points တွေပေးတာပေါ့ကဘာဖြစ်လို့လဲဆိုတော့ shortages of land ဟုတ်တယ်မလားဘာလို့အိမ်ဆောက်ဖို့မြေနေရမရှိဘူးပြီး landing ဆိုတာကျတော့ ban လုံးချီတဲ့ကိစ္စတွေပေါ့နော်ပြီးတော့နောက်တစ်ခါကျ labor တွေ materials တွေအရင်ရှားလာတယ် factors fueling the housing crisis there ဟုတ်တယ်မှာ fuel ပေးရဆိုပို့ပြီးတော့ပြဿနာတက်စေတယ်အရှိန်အဟုန်မြင့်စေတယ်ဒီ housing crisis ကိုပြောတဲ့ labor နဲ့ materials ကလည်း cost တွေကဘာဖြစ်လဲ high ဖြစ်လာပြီဆိုတော့မြင့်လာပြီဆိုတော့ဒီအိမ်ဆောက်ဖို့အတွက်ရင်းနှီးမှုဟုတ်တယ်မှာ investment တွေမြင့်လာတော့ပြန်ရောက်တဲ့ခါကျရင်အိမ်စီကအရင်ကြီးလာအဲ့တခုပြဿနာရှိတာပေါ့အဲ့တော့စဉ်းစားကြည့်တော့ every day ဘယ်လောက်တောင်new affordable homes ကို build ကြမှာဘယ်နဲ့အိမ်အောင်ဆောက်ပါ96,000အောင်နော်ဟုတ်ပြီလားနော်96,000တနေ့ကိုနော်96,000လုံးဝအသက်တနေ့နေစဉ်ကိုစောက်မှာနော်လူ3 billion ကို2030ရောက်ရင် adequate housing မလုံလောက်တော့ housing ပေးနိုင်မှာအဲ့တော့တော်တော်လေးတော့ဟာလေ it's a really challenging issues ဟုတ်တယ်နော်တကယ်တော့သိကြတယ်ပြီးတော့နောက်တစ်ခုကကြတော့ဘာဖြစ်လဲဆိုတော့ဒီအခုတော့ဘာလုပ်နေ efforts to build more affordable homes or underways လာနေပြီလုံနေပြီပေါ့နော်ဘာလို့လဲအကျိုးစားနေတယ်ဘယ်လိုနိုင်ငံမှာဆို US ဘယ်နိုင်ငံဆို US to India Scotland Africa တို့မှာတော့ဒီလိုမျိုး housing crunch ပေါ့နော်အဲ့လိုလဲတောင်းတော့ housing crisis housing crunch ကိုပို့ပြီးတော့ နည်းနည်း resolve လုပ်မဲ့အတွက် needs တွေကို need land တွေကိုเนาะသူတို့ရှာနေပြီလုံနေပြီပေါ့เนาะအဲ့တော့သူသုံးတော့အကောင် housing is a basic human need ပေါ့ကွာဘာဖြစ်လဲဆိုတော့ဒါမဲ့ lack of affordable housing to buy or rent is fueling a global housing crisis long affordable housing မရှိဘူး housing မရှိတယ် okay ဒါမဲ့ affordable မဖြစ်ဘူးဆိုတဲ့ပုံစံနဲ့လာတာပေါ့เนาะအဲ့တော့2025ကြာရင်ခုနပြောတဲ့အတိုင်း1.6 billion လုံးဝဒီကိစ္စနဲ့ပတ်သက်ပြီး direct impact ဖြစ်လိမ့်မယ် housing shortage နဲ့ပတ်သက်ပြီးတော့သူတို့ပြဿနာတက်လိမ့်မယ်အဲ့တော့ဘာဖြစ်လဲဆိုတော့ income နဲ့ဆိုင်ဒီမှာသုံးတော့ cost of incomes เนาะ cost of housing has grown faster than incomes တက်လာတယ်လူရတက်ဒါပေမဲ့သူတက်လာတဲ့ဘယ်ပို့တက်လာ housing ကပို့တက်လာတော့အဲ့မှာပြဿနာ main ကအဲ့ဒါပဲဟုတ်ပြီလားเนาะအဲ့တော့ income ကတက်တဲ့လောက်မတက်လာဘူးဒါပေမဲ့အဲ့အချိန်မှာအိမ်စီကအရင်ကြီးလာလေပေါ့เนาะအဲ့ဒါပြောတယ်နောက်တစ်ခုကကျတော့cities တွေဥမာ Vancouver တို့ Hong Kong တို့ even Singapore ဟုတ်တယ်မှာ New York တို့သွားကြည့်ရင်ဘာဖြစ်လဲဆိုတော့လုံးဝ 90% က unaffordable ဒီအိမ်ဝယ်ဖို့တက်ဆိုရင်နော် unaffordable ပဲဒီရတဲ့ income လေးနဲ့US မှာတင်ပဲဘယ်လောက် shortage ရှိလဲအိမ်ပေါ့နော်အိမ်လိုအပ်ချက်က 1.5 million homes ရှိတယ်နော်ဒါ Moody's Analytics ကလုပ်ထားတာအဲ့တော့ပြဿနာတော်တော်ကြီးတာပေါ့နော်ဒါမှ1.5 million homes တောင်လိုအပ်တယ်ဆိုတော့နည်းနည်းကြီးတယ်အခုဒီဟာလေးကဘာ graph လေးကဘာကိုပြထားလဲဆိုတော့ houses price have grown faster than incomes in most countries တဲ့တော့ ratio ပြထားတာဖြစ်မယ်เนาะဟုတ်တယ်မလား houses price တွေနဲ့ income တွေအချိုးချထားရင်ဘာဖြစ်လဲအရန်ကိုဟုတ်တယ်မလား
price income များရင်ဒီဟာ value များနေမှာပေါ့ဟုတ်တယ်မလားအဲ့လိုမျိုးလေးရှိနေရဲ့ income ကနေတော့ဒါပေမဲ့ Romania Peru India နဲ့တတ်တာတည်းလို့ဆိုလို့ရမယ်နော် New Zealand တို့ Germany တို့ Iceland တို့ Canada တို့ Luxembourg တို့ Portugal တော်တော်လေးကိုမြင်နေတယ်မှာပါတာပေါ့နော်ဟုတ်တယ်မလား income နဲ့ရှင်ပေါ့နော် relative ပေါ့ကွာအမြဲတမ်းဟုတ်တယ်မလားရတဲ့ဒီနိုင်ငံရတဲ့ဝင်ငွေနဲ့ဒီနိုင်ငံမှာဝင်နိုင်တဲ့အိမ်တွေကမမျှဘူးဖြစ်နေတာပေါ့နော်အဲ့ဒီပုံစံတွေပေါ့နော်အဲ့လိုလုပ်ထားတာဟုတ်အဲ့တော့ကဲဒီမှာလာပြီပေါ့ housing crisis ဘာကြောင့်ဖြစ်တာလဲအဲ့ဒီ idea တွေကျွန်တော်တို့ကဗာလဲသိထားမှ IELTS မှာရေးလို့ပို့ကောင်းပါနော်ပထမဆုံးဗာရေးသားရည်လဲတကယ် main point က land မရှိလို့ land ဟုတ်တယ်နော် acreage တွေမရှိဘူးစောင့်မယ်မြေနေရမရှိဘူး land and labor materials တွေနော် financial crisis ဆိုတော့2008မှာအကြီးကျယ် financial crisis ဖြစ်တယ် global financial crisis ဖြစ်ပြီးတော့အဲ့ကလေးကပြဿနာကိုတက်လာခဲ့တာဒီကိစ္စတွေကြောင့်ဟုတ်ပြီလားအဲ့တော့ဘာဖြစ်လဲဆိုတော့cost တွေရောဟုတ်တယ်မလား cost တွေတက်လာတော့ profit margin ကဘာဖြစ်သွားလဲထိသွားတယ်ထိတော့ builder တွေကဘာလို့လဲဈေးကြီးနဲ့ပဲရောင်းချင်တော့တယ်သူတို့တော့ incentive မရှိတော့ဘူးအိမ်များကြီးရောင်းပြီးပေါ်နဲ့ရောင်းရင်သူတို့တော့ဘာဖြစ် incentive မရှိတာ financially incentive မဖြစ်ဘူးလို့ခေါ်တာပေါ့နော်အဲ့ခါကျတော့မစောက်တော့ဈေးကြီးနဲ့ပဲရောင်းချင်တော့တယ်ပြီးတော့နောက်တစ်ခုဘာဖြစ်လဲ COVID-19 ဟုတ်တယ်မလား COVID-19 housing crisis ကို worse ဖြစ်စေတယ် have made their housing crisis worse ဘာကြောင့်လဲဆိုတော့ work from home လုပ်ကြအိမ်မှာပဲနေကြဘယ်မှမလာနဲ့ဆိုတော့ကျွန်တော်ဆိုလဲwork from home so I need a good space for my office where I can work where I can do my job and record these videos as we're speaking right now အဲ့ဒါလိုမယ်ဆိုကျွန်တော်ကအိမ်ကိုကြီးလေးလိုချင်လာပြီးဟုတ်တယ်မအခန်းကျယ်လိုချင်လာပြီးတခြားလူလည်းအဲ့လိုပဲပေါ့နော်ဒီတစ်ကမ္ဘာလုံးအဲ့လိုဖြစ်သွားကြတော့အရန်ကိုဘာဖြစ်သွားလဲdemand အများသွားတယ်ပေါ့နော်ဟုတ်တယ်မလားအဲ့လိုမျိုးဖြစ်တယ်ပြီးတော့နောက်တစ်ခုကဒီမှာကြည့်တော့အိမ်ဝင်တော့ဘန်စီကချီကြတာဟုတ်တယ်မလူတိုင်းပဲလေဒါအိမ်ဝင်ဘန်စီကချီကြတော့ low interest rate ကဘာဖြစ်စေလဲ low interest rate mean အတိုးနဲ့တော့တက်ဆက်များချီပြီးအတုံးကုန်ဝယ်ကြရဟုတ်တယ်မငါအတိုးမှအများကြီးပေးဆက်မှမလို့တော့အိမ်ဝယ်ချလိုက်ကိစ္စမရှိဒေါ်လာ1သိန်း2သိန်းချီမယ်ကွာငါဝယ်မယ်ကွာဘာလို့လဲဆိုတော့ interest rate low လို့ဟုတ်တယ်မလားအခုဒီ key point တွေရပြီနော် interest rate low တာ low ဖြစ်သွားတယ်COVID-19 ကြောင့်လူတွေကလည်း lockdown ဖြစ်တော့အိမ်မှာအမြင်နေရတော့အိမ်အတွက်လိုအပ်လာတယ်နောက်တစ်ခုကဘာကြောင့်လဲအဲ့ဒီ builder တွေဆက်လည်းတိတ်မဆောက်တော့ဟုတ်တယ်မလားဘာလို့ဆို cost တွေအရင်များတော့သူတို့ဈေးကြီးနဲ့ပဲ high market ပဲသူတို့ရောင်းချင်တယ်နော်အဲ့လိုဖြစ်တော့ဒီမှာတော့ map လေးပြထားအောင်ဒါပေမဲ့ဒီကတော့ကျွန်တော်တို့အသိရေးမကြည့်ဘူးတေချာတော့ဒီ Texas တို့တည်ရမလားWashington တို့ California တို့အနီးစတော်လေးကို severely under supply တိတ်ပြီးတော့ဟိုပေါ့ supply နည်းနေရပေါ့ under supply ဖြစ်နေရเนาะဟုတ်တယ်မအဲ့တော့ what are the impacts of a global housing crisis အဲ့တော့ဘာပြဿနာတက်လာမလဲဟုတ်တယ်မ impacts ဘာတွေဖြစ်မလဲဘာတွေထိခိုက်မှုရှိလဲဆိုတော့ဘယ်လောက်တောင်တက်လဲဆိုတော့ fastest rate for 40 years နှစ်40တည်းမှာအမြန်ဆုံးနည်းနဲ့တက်တာအဲ့တော့ highest rate ပေါ့နှစ်40တည်းမှာအမြန်ဆုံးတက်တယ်ဘာဖြစ်လဲ demand has outstripped supply ရှိရယ် demand ရှိရယ် outstrip ဆိုတာဘာလဲကျော်တက်သွားတယ် demand ကကျော်တက်သွားအဲ့စကားလုံးလေးသုံးတယ်နော် outstripped ဆိုပြီးတော့ tax 1နေမှာကျွန်တော်တို့သုံးပြီဟုတ်ပြီနော် outstrip ဆိုတဲ့စကားလုံးလေးသုံးမယ်အဲ့တော့ rents are also soaring နဲ့ rents ဆိုတာဘာလဲတော့မှကျွန်တော်တို့မှာအိမ်ငှားကားတွေ soaring ဆိုတာ high ဟုတ်တယ်မအရန်များတယ်အဲ့လိုမျိုးပြောချင်တာနော်အဲ့တော့ Europe မှာဆို 14.5% နော်first 3 months of this year 2022မှာနေပဲတက်သွားပါတယ် Asia မှာတော့ဘာဖြစ်လဲhome to some of the world's costliest and fastest growing housing markets တုံးတော့ကောင်းတယ်နော် costliest ဈေးကြီးဆုံး fastest growing ဆိုအမြန်ဆုံးဟုတ်တယ်မလားအကြီးထွားဆုံး housing markets တွေကဘာဖြစ်လဲ renters spend more than half their income on housing cost ဟဲ့ကြည့်ရောကိုလာကရတာ100ဆိုရင်90ကျော်ပါလေအိမ်ငှားကလည်းပါသွားတယ်ဒီ bill ပေးမယ်ဟုတ်တယ်မအဲ့ဒါပါသွားလို့သူဆိုလို့ကျင်တော့เนาะအဲ့တော်တော်လေးတော့ဈေးကြီးတာပေါ့ okay အဲ့တော့နောက်တစ်ခုကကြတော့ကြည့်ရော American เนาะ American 11 million Americans က more than half of their income on rent ဟုတ်သူတို့ရတဲ့ income တော့ကျွန်တော် rent ပေးရတယ်အဲ့တော့ဒါပါလေ society မှာဘာ issues တွေဖြစ်လာလဲဆိုတော့ဟုတ်တယ်မလားဒါဆိုမပေးနိုင်ဆိုရင်ပြဿနာတွေရှာလာမှာ riot တွေဖြစ်လာမှာအလုပ်ပြုတ်တာမလို့လုံးမှာဟုတ်တယ်မကိုကပေးစရာနေရာမရှိတော့ဆို homelessness တွေများလာပြီဆိုရင် society impact တွေအများကြီးရှိလာနိုင်တယ်ပေါ့ဟုတ်တယ်မကျွန်တော်လည်းဆက်ဖတ်လာမယ်ဟုတ်တယ်မလားအဲ့ဆိုရင် affecting people ပေါ့ဟုတ်တယ်ဘယ်လိုလူတွေ affect ဖြစ်လဲဒီ housing rising cost ကဘယ်လို affect ဖြစ်လဲဆိုတော့ဟုတ်တယ်ကိုက housing မှာသုံးနေရတော့ဘယ်ဘော်တွေမှာသုံးလို့မရဘူးသူသုံးတော့သူရေးရကြည့် less money to spend on other essentials ဟုတ်တယ်မလားကျွန်တော်ဘွားမှာနေထိုင်စားတောက်ရေးဝတ်ရေးစားရေးလည်းရှိသေးတယ်မလားအဲ့တော့ကိုကနေရေးမှာပဲအများကြီးသုံးလိုက်တော့
low at them as groceries to bills to transport to hadama looking after the firm so low at them or be 100 million log popular so aim shiu and affordable housing a ba phit si le homelessness phit si e pyatana ri le tat la le me pi do now the ku a housing cost de tat twain inflation tat de hout ta ma ngwe chi phang pwa ra bo e ro price of goods and services de a kong tat pi do economic growth go depress ဖြစ်စေအဲ့လိုစကားလုံးအသေးမှတ်တယ်မှာဒါဆို depresses economic growth the housing rising housing cost yeah depresses economic growth ကိုမကြီးစေဘူးဖြစ်ပေါ်ပါတော့ဖိနှိပ်ထားတယ်ဟုတ်တယ်မကောင်းပေါ့ economic growth မဖြစ်ဘူးဆိုပြောတာเนาะအဲ့တော့နောက်တစ်ခုကကျ low income workers တွေမှာလည်း impact လုံးဝရှိစဉ်းစားကြည့်เนาะဘာကြောင့်လဲဆိုတော့သူတို့ flat ယုံတွေအလုပ်ယုံတွေမျိုးတွေမှာရှိမယ်မျိုးတွေနားမှာရှိမယ်ဒါပေမဲ့အဲ့နားတက်ဝိုက်ပတ်ဝန်းကျင် neighborhood ဈေးရင်ကြီးသွားတော့ဘာဖြစ်သွားမလဲသူတို့အဲ့မှာမနေနိုင်တော့ away မှာသွားနေအောင်အဲ့တော့ ferry စီးရမယ် bus guy စီးမယ်သူတို့ productivity ကြားတယ်ပတ်စံပုံမကောင်းလားဟုတ်တယ်မလားသူကဘာလဲ compounding effect တွေရှိရကွာတိလားဒီကိစ္စတစ်ခုတည်းမဟုတ်เนาะ housing ဈေးကြီးလို့လူတွေကအိမ်မျိုးတွေနားမှာမနေနိုင်ဘူး away မှာသွားနေရဆို traveling cost တွေရှိမယ်နောက်ဆုံးကွာဘာတွေလာအောင်မလဲများတွေ့ environmental pollution တွေပိုဖြစ်မှာလူတွေ away traveling လုပ်ရတယ်မလားဟုတ်တယ်เนาะပြီး productivity အရင်ကြတယ် overall economy ဘာဖြစ် suffer ဖြစ်မှာပေါ့အဲ့လိုမျိုးကျွန်တော်တို့ဟုတ်တယ်เนาะ impact ရှိရဟာတွေကိုသူတို့ပြောသွားတယ် okay great point เนาะအဲ့ဒါကျွန်တော်တို့စာရေးခံကြလို့တုံးလို့ရအဲ့ဒါ government တွေဘယ်လိုမျိုး tackles လုပ်နေလဲ address the issues ပေါ့เนาะ government ဘယ်လို address လုပ်လဲဆိုတော့ဟုတ်ပြီ 96,000 new homes နေတိုင်းဆောက်ရမယ်ဒါမဲ့ဖြစ်နိုင်လားမဖြစ်နိုင်တော့မသိဘူးဒါမဲ့ဘာတွေလုပ်နေလဲဆိုတော့ urban planning လုပ်ရမယ်ဟုတ်တယ်မလားဒါဆိုရင်မြို့တွေတည်တဲ့ခါကျရင်ကိုရီဘောနော်အလုပ်မဲ့လူတွေနေမဲ့နေရာဒီချမ်းသာမဲ့ရက်ကွက်တွေစက်ရုံတွေအစီအစဉ်တကြရှိရမယ်ကားလမ်းတွေဒါမှမဟုတ်ရင်ဒီ transportation system ကိုကောင်းအောင်လုပ်ရမယ်အဲ့ခါကျမှပို့ပြီး productivity ပြန်ကယ်လို့ရမယ်ဟုတ်တယ်မအဲ့တော့ background ဘယ်မှာဆိုလဲဆိုတော့ huge influxes of immigrants and refugees အများကြီးရှိတဲ့နိုင်ငံတွေဆိုရင်ဟုတ်တယ်မ beneficiaries အကောင်းနေပြီပေါ့ဒါ urban planning ကနေ benefit ရတဲ့နိုင်ငံတွေ Cameroon နဲ့ Egypt နဲ့ Jordan တို့ပေါ့နော်ဟုတ်တယ်မ Japan ကလည်းကြည့်အောင်2 2 7နော်ဟုတ်တယ်မ Japan လည်း very successful in supplying affordable housing Japan ဆိုလည်းအရင်စေးကြီး Tokyo ပေါ့ I think they're trying to do something ဟုတ်တယ်နော်ဘာလို့ဆိုတော့ government affordable housing တွေသူတို့လုပ်ကြတယ်ပေါ့ပြီးနောက်တစ်ခါ US government လည်း9နှစ်အတွင်းကိုသူကတဲ့ shortage ကိုလည်းသူပြင်ပေးမယ်တဲ့ဘာဖြစ်လဲဆိုတော့ဒီ housing density ကိုသူကဖြေလျှော့ပေးမယ် relax လုပ်ပေးမယ်လို့ခေါ်တယ်နော်ဖြေလျှော့ပေးတယ် relax state and local land use laws okay you know ဒီ land တွေက agriculture တောင်းရမယ်အိမ်မဆောက်ရဘူးမလားအခုဆိုတော့နည်းနည်းဖြေလျှော့ပေးမယ် okay အိမ်ဆောက်လို့ရတယ်ဆိုတဲ့ပုံမျိုးနော်ပြီးရင် housing density ကို short ချပေးမယ်ဆိုတော့လူတွေအများကြီးပြည့်ကျက်စရာနေတော့လူစရာမလိုတော့ဘူးနော်ပြီးတော့ Scotland မှာလည်းဘာလို့လဲ supply homes by 2040တဲ့ဘာလဲ funding mechanism to build affordable homes the government percent on pumping လုပ်မှာပေါ့ economy တော့လုပ်မယ်ပြီး India မှာလည်းbuilding system ကိုလုပ်မှာပေါ့ဆိုဈေးကြီးရမလားအဲ့တော့သူကတက်သားတွေ timber တွေ wood တွေကဈေးကြီးတော့သူ waste material တွေ recycle လုပ်တဲ့ဟာတွေနဲ့ပြန်ပြီးအသုံးချပြီးအိမ်ကိုပြန်ဆောက်မယ်ဆိုတော့ဟုတ်တယ်မအဲ့ဒါဆိုရင်တော်တော်လေးကိုအိမ်ဈေးတက်တာသွားမှာပေါ့နော် approved by governments approved အောင်လုပ်ပြီး expected to cut the cost of building homes cut the cost of building in the SEO short ချပေးမယ်တခြားပြီးအခုလည်းဟုတ်တယ်နော်ကျွန်တော် page မှာတွေ့လေ 3D printed homes day အများကြီး popular ဖြစ်လာကြပြီနော်တေးလေးနဲ့ဟောချစ်စရာလေးလုပ်ကြအိမ်နေတာအဲ့လိုမျိုး initiative တွေလုပ်နေပါပြီဒါဘာဖြစ်လဲ government policy နဲ့ funding ပေးမယ်ဘာဖြစ်လဲ material technology ကို advance လုပ်မယ်နောက်တစ်ခုကကြာတော့ဘာဖြစ်မလဲဆိုတော့ဒီ 3D printed new technology ကိုအသုံးချပြီးတော့ကျွန်တော်တို့ housing crisis ကို resolve လုပ်ဖို့အတွက် plan တွေလုပ်နေပါပြီဆိုပြီးကျွန်တော်တို့အဲ့လိုမျိုး idea လေးတွေရတာပေါ့နော် okay I think you guys got some great idea and it's pretty neat right not that long but it's quite useful okay အဲ့တော့ကျွန်တော် YouTube လေးတစ်ချက်ကြည့်ကြည့်အောင်ဟုတ်မှာအဲ့ဒီစကားလုံးလေးပဲနည်းနည်းသင်ကြည့်မယ်နော် all right It's a basic human need, a roof over our heads. But in cities all over the world right now, it can't be taken for granted. People don't have homes right now. People don't have anywhere to go right now. For the next decade, we will still see this problem. The world's housing market is hurting. We're living in a time of rapidly rising rent, tired out tenants, developers drowning in debt, and house prices higher than ever before. And barely a corner of the globe is untouched. In this video, we'll tour some of the housing crisis hotspots. Every time you think it's not possible, it just continues to move higher. I think homelessness will rise in a lot of these urban areas. So what are we doing to take on these problems? Find out in Business Beyond. So let's start right here
in Berlin. Because in recent years, tenants in the German capital have been making an awful lot of noise. They've regularly railed against rents that have risen 42% over the past. ဒီမှာဆိုပါတောင်းတာဆို they've regularly railed against လို့တောင်းတာနော် rail against rail ဆိုတာ anger ကိုဖော်ပြတယ်ဟုတ်တယ်မလား against လို့တယ်ဆိုတာ rents that have risen အရင်တက်သွား rent ကိုမကျေနပ်ကြအောင် anger ဖော်ပြတယ်ဟုတ်နော်အဲ့လိုစကားလုံးလေးတောင်းတာ right okay နော် let's continue here .5 years. They claim greedy landlords, private equity firms and hedge funds have made the city unaffordable to many who've traditionally lived here. In early 2020, they scored a major victory. The world watched on amazed as the left-wing government in Berlin introduced a cap on rents and froze them for 5 years. For tenants, it seemed too good to be true. And it turned out it was. A little over a year later, a federal court ruled the law unconstitutional, rendering it null and void. ဒီမှာဆိုပါတောင်းတာဆို rendering it null and void ပေါ့ပထမတော့ပါလဲ left wing government လဲ Germany မှာတက်လာတော့သူက rent ကိုမင်းတို့တက်လို့မရဘူးဟုတ်တယ်မလားဒါကဟိုမှာဖြစ်ဘူးအစိုးရလက်မခံဘူးဆိုပြီးဟုတ်တယ်မှာပြောတယ်ဒါပေမဲ့ဘာဖြစ်တစ်နှစ်လဲကြာတော့ဒါ unconstitutional ဖြစ်တယ်ဒါဥပဒေနဲ့မညီဘူးဆိုပြီး federal court ကပြန် reject လုပ်တော့ပြန်ပြီးတော့အစီပြန်တက်လာအောင်အခုကျွန်တော်တို့စဉ်းစားမှာနောက်တစ်ခုကကြာတော့ဘာလဲဆိုတော့အခုဒီ housing market မှာနောက်ပြဿနာတစ်ခုကဘာလဲဆိုတော့ကျွန်တော်တို့လူမိသားစုတွေပဲဝင်နေရမှာမဟုတ်ဘူးတကယ်ဒီလိုမျိုးကျွန်တော်ရက်ကွက်တွေကအိမ်တွေတို့ဒီ rental apartment တွေပေါ့နော်ဟို condos တွေကိုဘယ်သူတွေကလုပ်လဲဒါထုံးစံနိုင်မယ် private equity firms တွေတကယ်ဟို company ကြီးတွေကအတကုံးပဲပြစ်တာဘာလို့ချင်လဲဆိုတော့ကျွန်တော်တို့လိုမျိုး normal လူတွေကိုသူတို့အိမ်ကိုဘယ်တော့မှမပိုင်စေချင်ဘူးဘာပဲလုပ်စေချင်လဲငါပဲငါစေချင်တက်လို့ငါစေချင်တာအဲ့တော့သူရှိသမျှ market ကြီးအတကုံးရအောင်သူတို့လက်ထဲကိုယူထားတယ်ဟုတ်ပြီနော်ပြီးရင်လူတွေကိုပြန်ငှားစားမယ်ဆို plan လုပ်နေတာအခုအဲ့ဒါတော်တော်လေးကိုပြဿနာတက်နေရင်အဲ့ဒါကိုလည်းကိုရီဟို argue လုပ်တဲ့အခါကျရင် point ကိုပေးလို့ရတယ်ဟုတ်တယ်မလားခုနကသူတုံးတော့ rendering it null and void ဆိုတာ legally effect လုံးဝမရှိတော့ပျောက်ပြယ်သွားပါပြီလို့ပြောတာ render ဆိုတာဖြစ်စေတယ်ဟုတ်တယ်နော် render it moot လည်းတုံးလို့ရှိတယ် render it null and void ဆိုတာ legally effect လုံးဝမရှိတော့ဘူးပျောက်ပြယ်သွားပါပြီဆိုပြီးတော့အဲ့လိုတုံးတယ်ဟုတ်ပြီလားအဲ့တော့စိတ်ဝင်စားရင်ဒီ YouTube နော်ဟုတ်တယ်မှာ Global Housing Crisis DW News ကနေတွားကြည့်လို့ရပါတယ်ဒါပေမဲ့ကျွန်တော်တို့ရဲ့ဒီနေ့ housing crisis လေးလာတဲ့ဗီဒီယိုလေးကိုဒီမှာရမယ်ရခွင့်ပြုပါ alright အားလုံးဒီနေ့ခု housing crisis ကြောင့် overall နားလည်ပြီလို့ထင်ပါတယ် points လေးတွေလည်း IELTS essay ပဲဖြစ်ဖြစ် speaker မှာဖြစ်ဖြစ် UB ကတောင်းတမယ်လို့ထင်ပါတယ်ပြီးရင် words လေးတွေခုနဖတ်သွားတဲ့ဒီ specific vocab လေးတွေကိုလည်းရတင်တဲ့လောက်ရပြီးတော့အမှတ်တွေအများကြီးကောင်းပါပြီလို့ကျွန်တော်ယုံကြည်ပါတယ် so I'll see you guys another time all right and enjoy your day all right thank you guys